โอเคကျွန်တော်တို့ modern marketing ကဏ္ဍမှာနာမည်ကြီးတဲ့ metric တစ်ခုလေးလာကြအောင်အဲ့ဒါကိုကျွန်တော်တို့က BCG metric လို့ခေါ်ပါတယ် BCG ဆိုတာကသူ့ကိုတီထွင်ခဲ့တဲ့တွေပေါ့အစွဲပြုပြီးတော့သူ့ရဲ့ share ကတော့ Boston Consulting Group ဆိုပြီးတော့ BCG ကနေတော့တီထွင်လာတယ်ပေါ့နော်ဒီ product တစ်ခု product တွေကို dimension တစ်ခုနဲ့ခွဲခြမ်းစိတ်ဖြာတာပေါ့ပထမဆုံး dimension ကတော့ဒီ product general level of growth within its market ပေါ့ဒီဈေးကွက်ထဲမှာဒီ product ရဲ့ growth ကြီးထွားမှုနှုန်းတိုးတက်မှုနှုန်းဖွံ့ဖြိုးမှုနှုန်းဟိုက dimension တစ်ခုနောက်တစ် scan dimension တစ်ခုကတော့ market share ဒီဈေးကွက်တဲ့ industry ထဲမှာဒီ competitor တွေ competitor တွေအနေနဲ့ဘယ်လောက်ထိ market share တွေရနေရအောင်ဆိုတဲ့ product market share တွေကိုအဲ့ dimension နဲ့တိုင်းတာတယ်ပေါ့နော်ဟောတော့ဒီလိုမျိုး product တွေကို analyze လုပ်ခြင်းအပြင်ဘာတွေသိလာမလို့ဆိုရင်အဲဒီဒီ product ရဲ့ opportunity အခွင့်အလမ်းရဲ့နောက်ဒီ product ကနေကိုပေးနိုင်မယ့်ပြဿနာတွေပေါ့နော်ဥပမာရောင်းကောင်းမဲသမီးထုတ်လိုက်တယ်ကို product ကဘာ product အမျိုးအစားမှမသိဘူးခုလိုမျိုးဟိုဘွားကမှခွေးဖြစ်သွားတယ်ဆိုတော့တော်တော့မကြောက်လမ်းဖေးရောက်သွားပြောတာအဲ့လိုကို product ကခွေးဖြစ်သွားတဲ့ product ဆိုရင်သေရောလေလမလာပြီနော်အဲ့တော့ product တွေကိုသူက classify လုပ်လိုက်တယ် group တွေခွဲလိုက်တယ်နော်ဒီကရမှာ group 4ခုထွက်လာတယ်. star ဆိုတဲ့ group ရယ်, now cash cow ဆိုတဲ့ group ရယ်, now question mark ဆိုတဲ့ group ရယ်. question mark ကို problem ဟာ problem children လို့လည်းခေါ်တယ်. အဲ့တော့ပြဿနာကလေးပေါ့နော်. နောက်ပြီးတော့ dot ဆိုတဲ့ဟာမျိုး. အဲ့ဒီဟာ star ဆိုတဲ့ product ကဘယ်လိုပုံစံတော့ပေါ့. star product ရှိတဲ့ဒီရှိတဲ့ဟာ metric ကိုကြည့်ကြည့်ရင်သူက market grow rate ကလည်းအရင်ကိုမြင်မာနေတယ်. ဖွံ့ဖြိုးမှုတော့အရင်ကြည့်နေတယ်. star ပေါ့နော်.နော် market share မှာလည်းဒီ product ကလုံးဝကိုအများကြီးဝေစုတွေအများကြီးရတဲ့နေရာလေအခုချိန်ခုခေတ်ပြောမယ် smartphone လို့ပုံစံမျိုးပေါ့နော် smartphone ဆိုလူတိုင်းသုံးနေရတာဈေးကွက်ထဲမှာဒီ smartphone ဆိုတဲ့ market group ရအရင်ကိုကြီးထွားတာ market share ထဲမှာလည်းအဲသူကိုယ့်ရဲ့ company က smartphone ထုတ်တယ်ဆိုရင် smartphone market share ဘယ်လောက်ထိရောက်နေရအောင်ပေါ့နော် star ပေါ့ဥပမာဒီမှာ star ဖြစ်နေတာဆိုရင်အဲဒီ Apple ရဲ့ iPhone တွေတို့ Samsung ဖုန်းတွေတို့ပေါ့နော်နောက် Xiaomi တို့လို့ပုံစံမျိုး star မှာရောက်နေအမေဒီလိုမျိုး star ရောက်တယ်ဆိုတာ smartphone တိုင်းတော့မဟုတ်ဘူးဥပမာဟို smartphone model နေနေတယ် model နေနေတာမျိုးဆိုရင်ဒေါ်ရဲကိုရောက်သွားတယ်ဒေါ်ရဲမရောက်တော့မှ cash account တွေပါရောက်သွားတယ်ဟုတ်နော်အဲ product တွေတော့လေ့လာကြည့်အောင် star product ဆိုတာဘယ်လိုမျိုးလုံးဆိုတာ star product ဆိုတာအဲဒီ i product ဟာဖွံ့ဖြိုးမှုတော့ rapid growth လေ့မြန်ကြီးထွားနေတယ်နောက် dominant market share market share မှာလည်းဒီပစ္စည်းကဟိုဟာအုပ်ဆိုးနေတယ်ပေါ့နော် dominant တော့အုပ်ဆိုးပါအဲ့ဒီတော့ဒီ star product ကိုကျွန်တော်တို့ကဘယ်လိုပြောခွင့်ရလဲ market leading product လို့ခေါ်တယ်ဈေးကွက်ကိုဦးဆောင်နေတဲ့ product ဥပမာကျွန်တော်တို့ညီတော်ကအကြောင်းမှာစတင်နေတယ်ဆရာမဒီပုံစံလေးမှတ်ထားဟေးဒါလေးကို star ပြထားဆောင်းဝင်းမှာမေးနိုင်နေတယ်ဗောအရေးကြီးတဲ့အကြောင်းအရာ star ပြထားအဲ့လိုပဲ product တွေထဲမှာ star ပြခံရတဲ့ product star ပြရတဲ့ခဏတော့ innovative အရေးကြီးလို့ရောင်းကောင်းလို့ဗောနော်ဒါပေမဲ့ဒီ product တွေကဒီ grow rate ကြီးသလိုပဲသူတို့ရဲ့ investment လည်းကြီးတယ်we need a lot of investment to retain their position အဲ့ညာရောက်ဖို့အတွက်ဆင်ဟောတမန်ကရှန်ကတော်ကြီးရုံကြီးနေတော့ရောက်မလာဒီ product ကเนาะ investment နေအများကြီးလောက်ရတယ်နောက်တခြားပြန်ပြတ်နေတယ်လေအဲကို့လိုမျိုးဒီ product ရှင်တို့ချင်းကလည်းပြန်ရတယ်ဟောရေနော်ဒါပေမဲ့ star product တွေက we also generate a lot of income ရောင်းရတယ်အများကြီး income ဝင်ငွေတွေအများကြီးရနိုင်တဲ့ product ပါအဲ့တော့ကိုက market ထဲမှာ blue product ထုတ်မလို့ star product ထုတ်မှာလားstar product ကို ready ဖြစ်ပြီလားအဲ့ဒီအတွက်က investment နေရှိရလား blue product တော့ကိုထုံးမဲ့ product ကဘယ်ထဲမှာဝင်နေတော့လဲဝင်နေပေါ်အောင်ပူတည်ပြီးတော့ marketing strategy ကပြောင်းသွားမှာဟုတ်ရောနောက်ကူကတော့ cash cow cash cow ရဲ့တင်ညာကိုကြည်လိုက် market grow rate က low ကျဆင်းနေတယ်ဒါအခြေအနေမကောင်းဘူးပေါ့ဟုတ်နော်နောက်ပြီးတော့ relative market share မှာတော့ high ဖြစ်နေတယ် market share အများကြီးရတယ် product ကဥမာဒီဟိုဟာတွေပေါ့ရိုးရိုးဒီ NCD TV NED TV လို့ပုံစံမျိုးပေါ့great နေတော့မရှိတော့ဘူး low ဖြစ်နေတယ်ဒါပေမဲ့ market share တွေမှာတော့ high ဖြစ်နေတယ် market share တွေက screen ခကြီးကြီးကိုလိုချင်ကြရတယ်ပေါ့နော်အဲ့ဒီလိုမျိုး product အဲ့တော့ cash cow ဆိုတာကြတော့ဒီ star နဲ့တော့ level မတူတော့ဘူးအဲသူ့မှာသူ့ရဲ့ grow ဈေးကွက်မှာဒီ market ဟို growth market ကလည်း low ကြီးလာတယ်နောက်ပြီးတော့ less competitive pressure ပြန်ပဲလည်းနည်းနည်းနည်းလာတဲ့ product မျိုးဟုတ်နော်ဒါပေမဲ့ cash cow ဆိုတဲ့အတိုင်းပဲဒီနွားပေါ့နော်နွားပတ်စံနေရှာပေးနေတဲ့နွားပေါ့ cash cow အဲ့ cash cow တွေကပတ်စံ income တခုတော့ရနေသေးတယ်
ဟုတ်ပြီနော်ဒါပေမဲ့ဒီပစ္စည်းတွေကိုကျွန်တော်တို့ maintain လုပ်ဖို့အများကြီးကုန်ကြစေတော့မလိုတော့ no costing the organization must to maintain ဟဲ့နော်ဒါပေမဲ့အဲ့ cash cow ကနေပြီးတော့ဥပမာကိုကအဲဒီ washing name နဲ့ဘာရှင်းနေတယ်လူတွေသိပ်ကြတယ်တော့ product တွေတခုဒီမှာဘာ market share ကတော့ကောင်းနေတယ်ဝလူဝင်နေကြသေးတယ်ပေါ့လေဘာရှင်းနေနေတော့လူတွေဝင်နေကြသုံးနေကြသေးတယ်အဲ့လို product ကဘာလို့လို့ရအောင်ဆိုတယ် this product can be make to fan star product star product တွေထုတ်ဖို့အတွက် star product တွေအတွက် fan ဝင်ငွေပြန်ရနိုင်တယ်အဲ့တော့ cat ဆိုတာတော့နွားဆိုတာအလကားပြောရမို့နွားလို့ပြောသူအသေးပဲရှိသတ်မှတ်ထားတာနွားအနေနဲ့တော့နွားတို့ညှစ်လို့ရတယ် make လို့လို့ရတယ်နွားတို့ညှစ်ပြီးဆိုမှတော့နွားတို့ကနေနွားတို့ထွက်ပြီးဆိုမှတော့အဲ့နွားတို့ရောင်းမယ်တခုခုဒိန်ရှင်လုပ်မယ်တော့ product တခုလုပ်မယ်အဲ့ဒီ product ကနေတော့ဝင်ငွေပြန်ရနိုင်တယ်အဲ့ဒီဝင်ငွေကဘယ်အတွက်တုံးဆိုတော့ to fan star product တနည်းအားဖြင့် to fan new products product တခုတွေ့ဒီကနေတနည်းအားဖြင့်ပြောရင်တို့ဒုတ်ရလို့ရိုက်เสียဒုတ်ရသွားတယ်ဆိုတဲ့သဘောမျိုးပေါ့နော်အဲ့တော့ cash ကောင်းအဲ့တော့ကိုယ့်ရဲ့ဒီလုပ်ငန်းခွင်မှာကိုယ့်ရဲ့ business မှာဘယ်လိုမျိုး product တွေက cash ကောင်းဖြစ်လာပြီလဲဟဲ့နော် cash ကောင်းဖြစ်လာတယ်အဲ့ဒီ product ကတော့ dos product ခွေးဖြစ်သွားတယ်ဘွားမှာခွေးဖြစ်သွားတယ်ဆိုလမ်းဖေးရောက်သွားပြီလို့မြောင်းနဲ့ရောက်သွားပြီဆိုတော့ဒါကိုပြောတာ market grow rate ကလည်းမရှိတော့ low မရှိသလောက်ဖြစ်သွားတယ် market share မှာလည်း i product ကလုံးဝ low မရှိသလောက်ဖြစ်သွားတယ် okay နော်ဥပမာဒီချိန်မှာဘယ်လိုဖုန်းလို့ဆိုတော့ keypad ဖုန်းတွေလို့ပုံစံမျိုးပေါ့ keypad ဖုန်းတွေရဲ့ကြီးထွားမှုကဘာမှမရှိနိုင် market share မှာလည်း smartphone တွေလောက်ပဲ smartphone တွေပဲနေရာရတယ် keypad ဖုန်းတွေနေရာမရတော့အဲ့ဒီ new product ကပါခွေးဖြစ်သွားတဲ့ product ပဲ dos ပဲဟုတ်ကဲ့နော်ဒါတော့အဲ့လိုမျိုး product တွေကို classify as dos ခွေးအုပ်စုတွေကိုဝင်သွားပြီအဲ့တော့သူက weak market share market share ကလည်းနေသွားပြီ now low market low growth market ကြီးထွားမှုတော့လည်းမရှိသလောက်ဖြစ်သွားတယ်ဟုတ်ကဲ့နော်အဲ့တော့သူကဒီ profit ကရှုံးလဲရှုံးနိုင်နေတယ်ဒါမှမဟုတ်အမြတ်နည်းနည်းလေးပဲရနိုင်တယ်ဖြစ်နိုင်တယ်โอเคเนาะဆိုရင်ဒီလိုပစ္စည်းမျိုးကိုကျွန်တော်တို့ဟာထပ်မံပြီး investment လုပ်သင့်သလားမလုပ်သင့်တော့ဘူးပေါ့เนาะအဲ့ဒီထဲကျွန်တော်တို့ဟာပို့ပြီးတော့အမြတ်များများရနိုင်မယ်တစ်ခုခုကို making something တစ်ခုခုကိုပဲပြောင်းပြီးတော့လုပ်သင့်တယ်အဲ့ဒီပုံမှာပဲ spend on making something တခြားတစ်ခုကိုပဲကျွန်တော်တည်ထွင်သင့်တယ်အဲ့ဒါတွေအားလုံးပြစ်ထားပါမယ်မြန်မာနိုင်ငံမှာခံနေရတဲ့ပြဿနာအဲ့ဒေါ်ပြဿနာပဲနိုင်ငံမှာမသုံးတော့ဘူးနိုင်ငံမှာမသုံးတော့ဒါညီမပြရတာတက်တက်လို့ဝင်နေကြဥမာဂျပန်ကားဟောင်းနေလို့မျိုးပေါ့နော်ဂျပန်ကားကညီမနိုင်ငံကင်ဆာမှာကမ္ဘာနံပါတ်1ဖြစ်လာတယ်ဆိုတာဒီဂျပန်ဒိုပစ္စည်းတွေရဲ့သွင်းမှုတွေအများကြီးပါအဲ့တော့နိုင်ငံတော်အတွင်းဥပဒေနဲ့ပေးပလိုက်တာကားတက်ဖယ်သွင်းရမယ်ကားဟောင်းမသွင်းရတော့ဘူးဆိုတာသူတို့နိုင်ငံမှာကဒီတက်ကရစ်ဒီပစ္စည်းက9နှစ်ခံမယ်10နှစ်ခံမယ်လို့ expire date သတ်မှတ်ထားတယ်ဆိုရင်အဲ့ဒီနေပြည်ရာနဲ့အဲ့ပစ္စည်းစွန့်ပြစ်လာတယ်နိုင်ငံကမှိုက်ပြစ်တဲ့နေရာကြီးမှာသွားပြီးတော့ပြစ်ရတယ်ညီမကတော့အဲ့ဒီမိုက်ကိုပတ်စံပြပြီးတော့ဝယ်ရတယ်နော်အဲ့ဒီအမိုင်တွေဘာတွေပါရအောင်ကျွန်တော်တို့ယောဂတွေပါရတယ်အပစ်စီကသူတို့သတ်မှတ်ထားတဲ့ကာလကြော်တဲ့ချိန်မှာနော် radiation တွေ depth တွေ depth ပြည့်မှုတွေဖြစ်တယ်နောက်ကင်ဆာတွေဖြစ်စေတဲ့ depth တွေထွက်တယ်ပေါ့နော်အဲ့ဒါထွက်တယ်အဲ့ကြောင့်လေသူတို့ကလည်းပစ္စည်းကောင်းနေပြီပဲမသုံးတော့တာဒီမှာကြလို့မဟုတ်ဘူးပစ္စည်းကကောင်းရင်မောင်းရဆိုမောင်းတာဒါပေမဲ့ထုတ်ပြန်လာတဲ့ depth တွေသူ့တရားနဲ့ထွက်လာတဲ့ depth ပြည့်မှုတွေကကိုယ့်ရဲ့အသက်ရှင်မှုကိုပြဿနာတက်တယ်အဲ့သူကအဲ့လိုပဲတခြားနိုင်ငံတွေမှာလည်းအဲ့လိုမကောင်းတဲ့ဟိုမှာမသုံးတော့တဲ့ပစ္စည်းဟိုမှာနေပြည်တော်အတက်ကထွက်နေဒီပစ္စည်းကပုံနေပြီ။နော်မမရရဆိုရင်တော့ဘူယိုတိဖြတ်ဘူယိုရိုက်ကူလောကမှာဆိုရင် Pi7 လို့ခေါ်တဲ့ကင်မရာတွေနိုင်ငံမှာ 80D တွေပြောင်းနေ 4K တွေပြောင်းနေ 8K တွေပြောင်းနေ။ဟောအဲ့မှာအဲ့ကင်မရာတွေကကိုယ်နိုင်ငံအမိုက်ပုံကြီးမျိုးဝင်လာတာ။အမိုက်ပုံကြီးဝင်လာတာ။ဒီဟိုဟာလေးနဲ့ကွန်တိန်နာလေးနဲ့အမန်းလာတွေကသူတို့နိုင်ငံနေနေဆိုဒါတွေကအမိုက်ဖြစ်ပြီ။အမိုက်ဖြစ်တဲ့နေရာပို့ရမယ်အဲ့တော့တို့ပတ်စံနေပေးရမယ်အမိုက်ချချက်ဆိုတော့အဲ့ဒီမှာတို့တစ်ချက်ကုန်နှစ်ချက်ပြတ်ပေါ့နော်အဲဒီຢာတွေကိုအမိုက်ကိုညီမပြူပြန်ရောင်းနေညီမပြရတွေကိုပတ်စံအမိုက်ကိုအတော့အလကားမရအောင်ပတ်စံပြပြီးဝယ်ရတယ်ဟိုမီးရေးသုံးကနာတဲ့ဇလန်ညီမနိုင်ငံမှာဖြစ်နေဒေါ်ပရိုဒက်တွေညီမနိုင်ငံမှာဖြစ်နေမီးရေးသုံးကနာတာပေါ့နော်အမိုက်ကိုလည်းကျွန်တော်တို့ကယူရတယ်အဲ့ဒီအမိုက်ကိုကျွန်တော်ပတ်စံပြပြီးဝယ်ရတယ်နောက်မီးရေဒေါက်တာတတိယကြိမ်နားတဲ့ပုံစံအဲ့ဒီပစ္စည်းတွေကဂိုင်တိုင်းဂိုင်တိုင်းကျွန်တော်တို့ယောဂါတွေဖြစ်စေတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့အတွက်ကင်ဆာယောဂါတွေဖြစ်စေတယ်။အဲ့လိုထွန်းတဲ့ပစ္စည်းတွေကသူ့ရဲ့ expire date ကျော်သွားတဲ့ချိန်မှာသူတို့ဓာတ်ပြည့်မှုတွေဖြစ်တယ်။မသုံးသင့်တော့ဘူး။ဒီမှာပစ္စည်းအစ်စ်ပဲသုံးတယ်။ပစ္စည်းအစ်စ်ကကျန်မာကြီးကောင်းပစ္စည်းအဟောင်းတွေကကိုယ်ကျန်မာကြီးထိခိုက်နိုင်တယ်။အဲ့ dog product တွေဟုတ်တယ်နော်။အဲ့နောက်ထပ် question mark ခေါ်တယ်ပေါ့နော်။ပ
ရရှိမှတ်လို့ခေါ်တယ်အဲ့ဒါကဘာလို့ဆိုတော့သူ့ကို oscillator problem ချဲခန့်လို့လည်းခေါ်တယ်ပြဿနာကလေးလေးအဲ့ဒါကလေးတွေဒီ product က growth market ကြီးရတော့ high growth market ဘာလို့ဒီပဲကြည့်လိုက် growth rate ကတော့ကြီးနေတယ်ဒါပေမဲ့ကုပစ္စည်းကတလားကြီး market share အများကြီးမရအောင်အဲ့ဒါပြဿနာဖြစ်နေဘယ်လိုပြဿနာတော့ဘောနော်ဘယ်လိုပြဿနာတော့ဆိုတော့ဒီပစ္စည်းကကိုယ်ကထုတ်ထားတယ်ရမရအောင်ဒီကွက်ကလည်းကြီးနေတယ်ပုံစံအဆင်သေးကြပြီဥပမာနောက်ဆုံးပေါ် smartphone တခုထုတ်တယ်တိတ်မရအောင်ပစ္စည်းတွေကောင်းနေအောင် run ရော memory အကုန်မြင့်နေတယ်ဘယ်သူတွေကရောင်းနေတယ်ကိုယ့်ရဲ့ပြိုင်ဘက်တွေကရောင်းနေရတယ်အပယ်ကို Samsung ကို Xiaomi တို့ရောင်းနေတယ်ကိုယ့်ဘက်ကမရောင်းရတော့အဆင်သေးကြပြီအဲ့ပြဿနာပဲ problem children ပဲ market share market ကြီးက growth ဖြစ်နေပါလေနဲ့ကိုယ့်ပစ္စည်းက market ဈေးကွက်တမှာမရအောင်ဟဲ့နော်အဲ့တော့ကိုယ့်ရဲ့စီးပွားရေးလုပ်ငန်းဘာတွေမှားနေတာတော့ကိုယ်ကမှားနေတာကိုယ့်ရဲ့ပြိုင်ဘက်တွေကတော့မှန်နေတယ်။ဘာကြောင့် what are competitor doing right သူတို့ကမှန်နေဘာမှန်လို့သူတို့ရဲ့ဟာတွေ market မှာဈေးနေရာပြောရရင်နည်းပညာလိုအပ်ချက်ကြောင့်လား။ဒါမှမဟုတ် marketing တွေလိုအပ်နေလို့လား marketing တွေ advertising ကြော်ညာဖို့လိုအပ်နေရလား။လူတွေသိမသိသေးတာလား။ကိုယ့်ပစ္စည်းကကောင်းနေပြီးတော့ဘယောင်းရတာလူတွေသိမသိသေးတာလား။အဲ့လိုပစ္စည်းမျိုးကျွန်တော်တို့ကသတိထားရမယ်။ marketing ကောင်းကောင်းလုပ်ရတော့မယ်ပေါ့နော်။ Okay ။အဲ့တော့အဲ့တော့ BCG matrix ကတို့ဘာလို့နားလဲသေးတာလဲဆိုတော့ကိုယ့်ရဲ့ business စီးပွားရေးလုပ်ငန်းမှာကိုယ့်ရဲ့ product တွေနဲ့ပတ်သက်ပြီးတော့ဒီ growth share တွေဘယ်လောက်ရှိတော့ market share တွေဘယ်လောက်ရှိတော့အဲ့ဒါကိုပဲကျွန်တော်တို့ကတိုင်းတာတယ်အဲ့ဒီပုံမှာပဲကျွန်တော်တို့ focus ထားတယ်ဟုတ်ရောအဲ review စီးတွေနဲ့ marketing ဘယ်လို attractive လုပ်မလဲ now ဘယ်လိုပြိုင်ဆိုင်ကြမလဲ competitive advantages ပေါ့ရှင်ပြိုင်မှုအားသာချက်တွေဘာတွေလုပ်မလဲအဲ့ဒီပုံမှာတော့သူက does not take into ဒီ metric ကအဲ့ဒါပြန်ပြောဟဲ့နော် product တွေကိုပဲပြောတယ်အဲ product ရဲ့အနေထား product ဒီ product ပေါ့ပြီတော့ကိုယ့်ရဲ့ထိုးထိုးတဲ့ product ကဘယ်အုပ်စုတွေမှာရောက်နေတော့ဘောနော် star အုပ်စုတွေမှာလား cash ကောင်းနေမှာလားအဲ့မို့ question mark ဆိုပြီးတော့အဖြေရှာမယ့် product လားဒါမှမဟုတ်ဒီမှိန်ထားပြီးတော့ထပ်ပြီးတော့မထုတ်သင့်တော့လဲထပ်ပြီးတော့အချိန်မပေးသင့်တော့လဲ dot product လားအဲ့ဒီပုံမှာပဲသူကသတ်မှတ်ထားတယ်ဒါကြီးကိုဘလို့ပိုကောင်းအောင် marketing လုပ်မလဲဆိုတာတွေမပြောထားဘူးအဲ competitor တွေနဲ့ဘလို့ရှင်ဖိုက်မလဲဆိုတဲ့ strategy တွေပြောမထားဘူးအဲ့တော့ usually ပဲပေါ့နော်အဲ့တော့ဒီပေါ်မှာပဲဒီ product ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့က strategy တွေအမျိုးကြီးဟုတ်လားကိုယ့်ရဲ့ product နဲ့ life fitness strategy တွေဈေးကွက်ကိုကျွန်တော်တို့က marketing တွေချမှတ်ပြီးကျင့်သုံးပြီးတော့ market share ကိုယူလို့ရတယ်ဆိုတော့ကိုယ့်ရဲ့ product ကိုတို့နေတဲ့ product ဈေးကွက်ထဲမှာဘယ်လိုအနေထားရှိနေတုံးဆိုတော့ကိုယ်ကိုယ်တိုင်သိနေရမယ်ဒါမှသာလဲဘာလုပ်သင့်တယ်ဘာလုပ်ရမယ်ဆိုတော့ပေါ်လာမှာဟောပြီးတော့ဒါကတော့နာမည်ကြီး marketing ရဲ့ BCG metric ပါ okay သူရဲ့ရှေ့က Boston Consulting Group BCG လို့ခေါ်ပါတယ်